အားလုံးမင်္ဂလာပါအဲ့တော့ကျွန်တော်ရှိမှာ cashbook เนาะ cashbook တင်ပြီးပါပြီနောက် capital expenditure တွေနဲ့ revenue expenditure တွေခွဲတာတွေတင်ပြီးပါပြီเนาะအခုဘယ်အကြောင်းကိုဆက်သွားမလဲဆိုတော့ကျွန်တော်ဒီ final account ဖြစ်တဲ့เนาะကျွန်တော်ဒီ accounting cycle မှာเนาะ accounting cycle မှာနောက်ဆုံးအဆင့်ဖြစ်တဲ့ကျွန်တော်လိုချင်နေဆိုတဲ့ရှုံးသလားမြက်သလားပေါ့လုပ်ငန်းတစ်ခုဟာရှုံးသလားမြက်သလားနော်အဲ့ဒီလုပ်ငန်းမှာဘဏ္ဍာရေးအခြေအနေတွေဘယ်လိုရှိတယ်လဲပေါ့နော်ရုံးနေမြတ်တယ်ဆိုတာရဲ့ဘဏ္ဍာရေးအခြေအနေရယ်နော်အဲအဲ့လောက်ပြီးဖို့အတွက်ကိုအဲ့တော့ဘယ်လိုဆွဲကြမလဲပေါ့အဲ့ဒါလေးကိုလေ့လာမယ်နော်အဲ့တော့ဒီနေရာမှာ company name ရယ်လို့မဟုတ်ပါဘူးနော်ဒါ individual တွေဆိုလို့ရှိရင်လည်းရပါတယ်ကျွန်တော်ဒီဒူးချင်းတယောက်ချင်းစီရဲ့နာမည်တွေပေါ့နော်အဲ့မှာဒီဇယားလေးရဲ့နာမည်ကိုဘာလို့ခေါ်လဲဆိုတော့ statement of profit or loss เนาะ for the year ending ပေါ့နိ။ပုံမှန်ရေဆိုရင်ကိုက30ရက်စက်တင်ဘာမှာပိတ်တယ်ဆိုရင်30ရက်စက်တင်ဘာခုနှစ်က2019ဆိုရင်19ပေါ့เนาะအဲ့လိုမျိုးပြီးမှာ statement of profit or loss လို့ပြောတာဖြစ်တဲ့အတွက်ဒီထဲမှာပါဝင်တဲ့အကြောင်းအရာတွေဟာဘာတွေဖြစ်မလဲဆိုတော့အရှုံးတွေအမြတ်တွေเนาะအာမရှင်အမျက်တွေရှုံးနေပေါ့နော်ဒီလုပ်ငန်းတစ်ခုကဒါဒီတနစ်စာလုတ်လိုက်လုပ်ငန်းလုတ်တိုင်ခဲ့တဲ့အခါမှာနော်ရှုံးသွားသလားမြက်သွားသလားပေါ့နော်အဲအဲ့ဒါလေးကိုကျွန်တော်သိချင်တယ်ပေါ့โอเคအဲ့တော့ပထမဆုံးကဘာလဲဆိုတော့ revenue တဲ့ revenue ဆိုတာကဘာကိုပြောတာလဲဆိုတော့ sales ကိုပြောတာနော်ကျွန်တော်ရှိမှ sales ဆိုတဲ့ account ကိုဒါကျွန်တော်စီးရင်းနေတွင်ခဲ့တယ်နော်ဈေးဆိုတဲ့အကောင့်ကိုကျွန်တော်စီးရင်းနေတွင်ခဲ့တယ်အဲဒီကနေပြီးတော့နောက်ဆုံး balance ရမယ်ပေါ့ကွာကိုစီးရင်းပိတ်တဲ့အချိန်ကနော်ကိုစီးရင်းပိတ်တဲ့အချိန်က30ရက်စက်တင်ဘာဆိုလို့ရှိရင်30ရက်စက်တင်ဘာမှာရှိနေမယ်ဆိုတော့နော်ပမာဏဒါဈေးပမာဏစုစုပေါင်းပေါ့နော်အဲအလားလေးကိုဒါကျွန်တော်တို့သိချင်တယ်โอเคแล้วဒီစုစုပေါင်းပမာဏလေးပေါ့เนาะ revenue sale account ရဲ့စုစုပေါင်း closing ပမာဏလေးပေါ့เนาะအဲအဲ့လားလေးကိုဒါကျွန်တော် note number 1 ਨੇ ဒါကျွန်တော်ပြမယ်ပေါ့လေအဲ revenue ထဲကနေပြီးတော့ကျွန်တော်ပေါင်းနှုတ်มาလဲဆိုတော့ cost of sale ကိုနှုတ်မယ် cost of sale ဆိုတာကဒီအပေါ်ကเนาะဒီ revenue ရဖို့အတွက်ကိုဒါကျွန်တော်တို့ကုန်ကြပါတယ်ကုန်ကြစရိတ်ပေါ့เนาะအဲအဲ့လားလေးကိုတွတ်မယ်ဒါကတော့ note number 2 ਨੇ တွတ်မယ်ပေါ့เนาะလာနှုတ်လိုက်လို့ရှိရင်အယောင်းတဲကဒါကတော့ selling price ပေါ့ဟာ sale ပေါ့ selling price ပေါ့မြင်တာအောင်ပြောမယ်ဆိုရောင်းစည်းတဲကကိုယ့်ရဲ့เนาะအရင်းတွေကိုနှုတ်လိုက်မယ်ဆိုလို့ရှိရင်ဘာရမလဲဒါ profit ပေါ့အဲအဲ့ဒီမှာဘာထက်လာမလဲဆိုတော့ RI income ပါတယ်เนาะ RI income ကလည်းဒါကျွန်တော် loss နဲ့ပြရင်လည်းပြရတယ်ပေါ့လေဒါဒါမဲ့ကျွန်တော် accident ဆောင်မဖြေတဲ့အခါမှာဆိုလို့ရှိရင်တော့တခါတည်းထည့်လိုက်ပါเนาะနှုတ်စီပိုင်းထုတ်နေလည်းရကောတော့ other income ဆိုတာကလည်း income ပဲ revenue ဆိုတဲ့ဈေးတွေကလည်း income ပဲဒါဆိုဒီ income နဲ့ဒီ income နဲ့ပါကွာလဲပေါ့เนาะဟောအဲ့လားလေးပြောပြဒီ revenue ဆိုတဲ့ income ဟာเนาะ business ရဲ့ ordinary activity business ordinary activity လုပ်ငန်းတစ်ခုပုံမှန်လုပ်ဆောင်ခြင်းကနေပြီးတော့ရရှိနေတဲ့ဖြစ်ပျက်နေတဲ့ဆိုတဲ့ income မျိုးစားတွေကိုဒါ revenue လို့ခေါ်တာပုံမှန်လုံးဆောင်ခြင်းကနေဆိုတဲ့ကိစ္စရက်ကဒါပါအောင်ပြောရမယ်။ဟုတ်ပြီနော်။ဥပမာပြဆိုချင်းကျွန်တော်တာယာရောင်းနေဆိုတဲ့လုပ်ငန်းဟာသူ့ရဲ့ဝင်ငွေဟာဘယ်အနေဖြစ်မလဲ။တာယာရောင်းခြင်းဆိုတဲ့ဒါကိစ္စရက်ကနေပြီးတော့ဖြစ်မှာပေါ့နော်။အဲအဲ့ဒီလိုပဲရေတန့်ရောင်းနေဆိုတဲ့လုပ်ငန်းကလည်းရေတန့်ရောင်းခြင်းဆိုတဲ့နေရာကနေရရှိတဲ့ income မျိုးစားကြတော့ revenue ပေါ့။ဟုတ်ပြီနော်။ကဲရေတန့်ရောင်းတဲ့လုပ်ငန်းကနေပြီးတော့နော်ဒီသူကတခြားတော့ business ပေါ့လေတခြားတော့ business ဆိုတာကအမြဲတမ်းပုံမှန်ကြီးအမြဲတမ်းလို့လုပ်နေတာမဟုတ်ဘူးเนาะအဲလိုလုပ်နေတာမဟုတ်ဘူးဥပမာပြောထားပါတော့မှာငါကိုယ့်ရဲ့လုပ်ငန်းထဲမှာရှိတဲ့เนาะကိုယ့်ရဲ့လုပ်ငန်းထဲမှာရှိတဲ့ non current assets တွေကိုပြန်ရောင်းလိုက်တယ်ဟုတ်ပြီเนาะအဲ့တော့ငကုံတော့ဝယ်ထားတာကတရားသူပြန်ရောင်းတဲ့အချိန်မှာ900ဖြစ်နေပြီဟောဒါလို့သူဘယ်လောက်မြတ်သွားလဲ400မြတ်သွားအဲ့ဒီ400မြက်တယ်ဆိုတဲ့အမြက်ကသူကအငြင်းတန်းလို့လို့အဲ့ဒီ9 current asset ကိုဝယ်ရောင်းလုပ်နေတာမဟုတ်ဘူးတဘောပေါ်တော့เนาะအဲ့လိုမျိုးဒါ ordinary course of activity မဟုတ်ဘူးဆိုရင်ဘယ်တဲ့ကိုထည့်လဲဆိုတော့ RI income နဲ့ကိုထည့်တယ်
ordinary ကိုသော adaptive မဟုတ်ခြင်းကနေရရှိတဲ့ဝင်ွေတွေဆိုရှင် ara ingan တွေကိုထည့်တယ်အဲ့တော့ ara ingan ကလည်းနောက်မှာ session ပြေးမယ်နော်ပြီးရင် expense တွေပေါ့ဒါဒီနေရာမှာ expense ကပါ expense လဲဆိုတော့ဒါကျွန်တော်တို့ဟိုနေ့ကဖွဲ့ွားရနော် expense ဆိုပြောလိုက်ရင်တော့ဘယ်နှမျိုးရှိလဲနှစ်မျိုးရှိတယ်နော် capital expenditure ရှိတယ် revenue expenditure ရှိတယ်အရှုံးမြတ်တဲမှာထည့်မယ်ဥစ္စာတွေက revenue expenditure တွေအော်နော်သူက less than 1 year တက်တန်းရှိတဲ့ဇယိစကားအမျိုးအစားတွေပေါ့အဲ့တော့အဲ့လားနေဒီကိုကျွန်တော်ဒီ other income ကိုပေါင်းပြီးတော့เนาะဒီ expense တွေကိုနှုတ်လိုက်မယ်ဆိုရင် other income ကိုပေါင်း other income ကိုပေါင်းပြီးတော့ expense ကိုနှုတ်လိုက်မယ်ဆိုကျွန်တော်ဘာရပြီလဲ profit ရပါပြီเนาะ okay ဒါဆိုရင်အသေးစိတ်ပြန်သွားမယ်ဒီ revenue ဆိုတဲ့ဟာကြီးကဘယ်လိုတွက်မှာလဲကျွန်တော်စည်ရင်းတွေတွင်ခဲ့တယ်စည်ရင်းတွေတွင်ခဲ့တယ်ဆိုတော့ sale account ရှိတယ်အစေးအကောင့်ကြီးရဲ့စုစုပေါင်းပေါ့နော်နောက်ဆုံး closing ဆွဲ opening ပြန်ဆွဲ closing ဆွဲ opening ပြန်ဆွဲနဲ့ဆွဲလာလိုက်တာပိုးလာစီးရင်ဆွဲမယ်ဆိုတော့မာစက်တင်ဘာမှာပိတ်လို့ရှိရင်စက်တင်ဘာနေ့လလဲကုန်လဲကုန်ရော opening ပြန်မဆွဲတော့နော်သူကဘယ်ဟိုတခါလဲတန်းပြီးတော့တွားလဲဆိုတော့ဒါကျွန်တော်တို့ဥစားပေါ့ profit or loss တဲ့ကိုတခါတဲ့တန်းလာနော်မြင်တောင်းပြောပြမှာနော်တော်မြင်တောင်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ဈေးရင်းတွေဆွဲခဲ့တယ်မလားဒီလိုဈေးရင်းတွေပိတ်တယ်လीပိတ်တယ်အမှဒါဈေးကြီးပေါ့နော်အဲ့တော့အမှဒီမှာဈေးမှာဒီမှာဈေးရင်းတွေထည့်တယ်ထည့်တယ်ထည့်တယ်ထည့်ပြီးတော့မှာဒီများရနဲ့ပိတ်ဆိုတော့နော်များရနဲ့ပိတ်လိုက်တယ်နဲတဲ့ဘက်မှာနှုတ်တော့ဒီမှာရှိတယ်နော်ဒီမှာရှိတယ်အဲအန်လာကြီးကိုနော်ကျွန်တော်တို့ကပုံမှန်ဆိုလို့ရှိရင်ဒါ closing နော်ပြီးရင်ဗာပြန်လုပ်လဲ opening ပြန်ဆွဲတယ်အဲကျွန်တော်စီးရင်းနေပိတ်ပြီးဆိုလို့ရှိရင်တော့မဆွဲတော့ဘူးဒီကောင်ကဘယ်လိုသွားလဲဆိုတော့ profit or loss ဆိုပြီးတော့တန်းပြီးတော့ပို့ပလိုက်တယ် profit or loss ဆိုသွားဆိုပြီးတော့ရမယ်နော်အဲအဲ့လိုမျိုးအဲအဲ့လိုပဲဥမာတော့တခြားတော့ဘာတွေလုပ်ခဲ့ဒီလဲဆိုတော့ကျွန်တော်တို့ဒီလာ expand account နော် expand account ဆွဲခဲ့။အော် expand account ကိုဆွဲတော့ cash မှာ cash ပေးတယ်ဆိုလို့ရှိရင် cash နဲ့ချိန်တယ်။ဟုတ်ပြီနော်။ဒါကျွန်တော်အကျွေးဆိုလို့ရှိရင်အကျွေး account တွေနဲ့ဒါကျွန်တော်ချိန်လိုက်တယ်ပေါ့လေ။ချိန်လိုက်ပြီးတော့ဒါကျွန်တော် expand account ကိုကျွန်တော်ကစည်းရင်းနေပိတ်တယ်။ပိတ်တဲ့ကောင်မှာများရနဲ့ပေါင်းဆိုတော့သူက debit မှာပဲရှိတာတော့ဒါ debit နဲ့ပေါင်းပြီးတော့ credit မှာကျွန်တော်တော့လုပ်လိုက်တယ်။လုပ်လိုက်တော့အားလုံးရလာတဲ့ဒါအဖြေတာမန်အဖြေဆိုလို့ရှိရင်တော့တလချင်းမှာဆိုလို့ရှိရင်တော့ဒီကောင်တွေကို closing balance opening balance လို့ပြန်ဆွဲတယ်ဟုတ်နော်အခုကျွန်တော်တို့ဒီ financing ဆွဲပြီဆိုလို့ရှိရင်ဒီအရာတွေကမလုပ်တော့ဘူးအဲ့တော့ဒီ expense ဆိုလို့ရှိရင်လည်းပြောတော့လဲဆိုတော့ profit or loss ဒီလိုပို့ပလိုက်တာဟုတ်ပြီနော်အဲအဲ့လိုလဲပို့လဲပို့လိုက်ပေါ့ဘယ်ကိုရောက်လာလဲဆိုတော့ဒီနေရာတွေကိုရောက်လာတာညာနော်ဒီနေရာတွေကိုရောက်လာမယ်ဒီနေရာတွေကိုရောက်လာမယ်ဒီနေရာတွေဒီနေရာတွေကိုရောက်လာဒီနော်ဒါကတော့ကျွန်တော်ဒီ ledger account တွေကနေပြီးတော့ finance ရင်းကိုပို့တာပေါ့နော်အမှ revenue ဆိုပြီး sale ထဲကနေပြီးတော့ဘာအောင်နှုတ်လိုက်လဲ sale return ဟောဒီ revenue ကဘာ revenue ဖြစ်ရမလဲဆိုတော့ net ဟောပြီနော် adjusted အာဒီတစ်နှစ်လုံးမှာရောင်းလိုက်တဲ့ sale စုစုပေါင်းကဘယ်လောက်လဲနော်ရောင်းလိုက်တဲ့ sale စုစုပေါင်းကဘယ်လောက်လဲအဲ့ဒီထဲကနေပြီးတော့ return ဘယ်လောက်ပြန်လာတယ်လဲပေါ့နော်ဒါ sale return ကိုနှုတ်လိုက်တယ်ပြီးလို့ရှိရင်ဘာလာမလဲဆိုတော့ cost of sale ကောသောဈေးကိုဘယ်လိုတွက်လဲဆိုတော့ opening ledger ထဲမှာရှိတဲ့ ledger ရဲ့เนาะနောက်ပြီးတော့ဘာလုပ်လိုက်လဲ purchase เนาะ purchase ဆိုဘာလုပ်လိုက်လဲဆိုတော့ purchase ဆိုပေါင်းလိုက်တယ်ဟုတ်ပြီเนาะ purchase ဆိုပေါင်းလိုက်တယ်အဝယ်တွေကိုပေါင်းလိုက်တယ်ပေါ့ကွာเนาะအဝယ်တွေကိုပေါင်းလိုက်တော့ ledger မှာရှိတာလည်းပမာဏကြီးပါဖြစ်ပါလဲများပါတယ်เนาะအဲဒါလည်းရှိတဲ့ပမာဏကြီးများပါတယ်များပါပြီးတော့ဘာအောင်လုပ်လဲ purchase return ကိုเนาะ purchase return ဆိုတာကပုံဝယ်ထားတာတွေကိုပြန်ပို့လိုက်တာเนาะကုန်ဝယ်ပြန်ပို့ပေါ့ဒါက purchase return purchase return ကိုတော့ပြီးရင်ဘာကိုပေါင်းလဲ carriage invoice ကိုပေါင်းနေပေါ့လေအဲအဲ့လိုလုပ်လိုက်ခြင်းအားဖြင့်ဒါကျွန်တော်တို့ဘာရမလဲဆိုတော့ cost of sale ကိုရတယ် carriage invoice ကိုပေါင်း closing inventory ကိုနှုတ်ရသေးတယ်เนาะအဲ့လိုပြန်ပြောမယ် opening inventory purchase ကိုပေါင်း purchase return ကိုနှုတ် carriage invoice ကိုပေါင်း closing inventory ကိုနှုတ်เนาะဒါဆိုဘာရပြီလဲဆိုတော့ cost of sale ရတယ်တဘောရတော့ဘလောက်ကွာကိုယ်ရဲ့လက်ထဲမှာငွေရှိနေတဲ့ပစ္စည်းရဲ့လက်ကျန်က100ဘူးရှိတယ်။ထပ်ဝယ်လိုက်တာက900ဆိုလို့ရှိရင်လက်ထဲမှာစုစုပေါင်းဘလောက်ဖြစ်သွားလဲ600ဟုတ်ရနော်ကိုယ်လက်ထဲမှာအစားရှိတာက100ထပ်ဝယ်လိုက်တာက900ဆိုတော့လက်ထဲမှာစုစုပေါင်းဘလောက်ဖြစ်သွားလဲ600နော်အဲ့ဒီ600မှာ
เนาะနောက်ဆုံးကိုယ့်ရဲ့လက်ထဲမှာဘယ်လောက်ဖိုးကြံခဲ့လဲဆိုတော့เนาะ50ဖိုးပဲကြံခဲ့တယ်6ရောက်မှမှာကိုယ့်ရဲ့လက်ထဲမှာနောက်ဆုံးကြံခဲ့တာဘယ်လောက်ကြံလဲ50ဖိုးပဲကြံခဲ့တယ်ဒါဆိုရင်ကိုယ့်လက်ထဲမှာเนาะဒီ600ဖိုးရှိတဲ့ပစ္စည်းတွေကနေပြီးတော့50ဖိုးပဲကြံတော့တယ်ဆိုတော့ကဌာနချက်950အတာပါပြောပါပြီလေရောင်းလိုက်လို့ဘောเนาะရောင်းလိုက်လို့ဘောအဲအဲ့လားဘာလို့ခေါ်လဲဆိုတော့ cos C လို့ခေါ်တယ်ရမယ်နော်โอเคအခုပြန်ပြောမယ် cos C ကိုဘယ်လိုတွေ့လဲ urban နဲ့ inventory မှာပါချေးဆိုပေါင်းပါချေး return ကိုနှုတ် garage wall ကိုပေါင်းပြီးတော့ closing inventory ကိုနှုတ်တယ်ပေါ့နောက်နှုတ်စမ်း3ရတော့ဘာအကြောင်းလဲဆိုတော့ RI ငန်းကြောင်းเนาะ RI ငန်းဆိုတာပြောပြီးတာပုံမှန်ရာလီရတာမဟုတ်တဲ့အင်ကန်မျိုးစားတွေเนาะဥပမာအားဖြင့်ဆိုရင် discount receipt discount receipt ဆိုတာကဘယ်လိုစီရရတာလဲဆိုတော့ဒါကျတော့ creditor စီရရเนาะ discount receipt ဆိုတာက creditor စီရရတာဒါကျွန်တော်တို့ cash book မှာလေ cash book ဒါ3 column cash book ကိုကျွန်တော်တို့သင်တော့ဆိုလို့ရှိရင် creditor ပြောတယ်သူ့ကိုပေးစရာရှိတဲ့1000ထဲမှာ100မပေးနေတော့မပေးနေတော့ဆိုတဲ့100ကအဲ့ဒါလေ discount receipt အကိုရလိုက်တာနောက်တစ်ခုကကိုက commission ဈာနဲ့เนาะလုပ်ပေးထဲအလုပ်တွေရှိခဲ့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ main business ကတတ်တယ်เนาะကိုယ့်ရဲ့ main business ကတတ်တယ်အဲ့မှာကိုက commission ဈာနဲ့လုပ်တဲ့လုပ်ရှိတယ်ဆိုလို့ရှိရင်ဒါပါပြောရလဲ commission receipt အလားတူနဲ့အားရင်းကံပေါ့နောက်ဘယ်မှာပတ်စံတွေအပ်ထားတယ်အဲ့ဒီကနေပြီးတော့အတိုးတွေရတယ်ဆိုလို့ရှိရင်လည်းဒါ interest receipt เนาะအဲ့ပြီးတော့ကိုကမာဟိုတခြားတော့ယင်းနှုတ်နံမှုလေးတွေလောက်ထားတယ်เนาะအိမ်လေးတွေဝယ်ထားတယ်အဲ့ဒါကိုပြန်ငှားစားတယ်ဆိုရင်ဒါပါလေ RAM receipt ဟုတ်ပြီနော်ပြီးရင်ပါလာလဲဆိုတော့ provision for doubtful debt provision for doubtful debt ဆိုတဲ့ကိစ္စရက်ကတော့ဒါနောက်မှပဲအသေးစိတ်ပြန်ဆွေးနွေးမယ်ဒီနေရာမှာ provision for doubtful debt ကို decrease ပေါ့เนาะဆိုလိုတဲ့တဘောတရားကဒါကျွန်တော်တို့ဆုံးရှုံးနိုင်တဲ့เนาะဒီအကျွေးတွေပေါ့လေကိုကတို့များအကျွေးပေးထားပြီဆိုလို့ရှိရင်ဒါဆုံးရှုံးနိုင်ကြီးဆိုတာရှိပါပြီခလားเนาะအဲ့တော့ကိုကတို့များအကျွေးပေးထားတယ်ဆိုဆုံးရှုံးနိုင်ကြီးရှိလာပြီဖြစ်တဲ့အတွက်เนาะဒါတွေကဒါကိုကဘာလို့ရတော့မှာလဲဆိုကိုရဲ့စရိတ်တွေဖြစ်သွားတော့ပေါ့เนาะကိုကတို့များဟိုမှာတရားအကျွေးပေးထားတယ်အဲ့ဒီကနေပြီးတော့အဲ့ဒီလူကသူကဆက်နိုင်တာကเนาะ90ပဲဆက်နိုင်တော့တယ်ဆိုလို့ရှိရင်ဒါကျွန်တော်တန်တဲ့10ဟာဖြစ်ပါပြီလေဒါကိုကဒါဟိုဆုံးရှုံးသွားမယ်နော်အဲလိုဆုံးရှုံးမှုလေးကိုကဘာလုပ်ရလဲတကယ်မဆုံးရှုံးသေးဘူးနော်တကယ်မဆုံးရှုံးသေးဘူးဒါဆုံးရှုံးနိုင်ကြီးလေးကိုဘာလုပ်ရတာလဲယာထားတာနော်ဆုံးရှုံးနိုင်ကြီးလေးကိုယာထားတာအဲ့ဒါကို provision for doubtful debt လို့ခေါ်တယ်အဲ provision for doubtful debt တွေဘာဖြစ်သွားရင်တွင်းတာလဲဆိုတော့ decrease ဖြစ်သွားရင်တွင်ပါတယ်အဲ့တော့ဒီကုန်းတော့မှန်တာလားတော့ကိုက30လောက်တော့ရှုံးမယ်လို့မှန်တာနေပေါ့အဲနောက်တော့အဲ့ကက်ဆမ်မာကအဲ့ကက်ဆမ်မာကနော်ဒီအခြေအနေတွေကောင်းတာနော်ကိုကိုစီရကျွေးယူလာတဲ့ customer အခြေအနေကောင်းတာသူ့ရဲ့ business အခြေအနေတွေကောင်းတာနော်ဒါဆိုလို့ရှိရင်တော့နော်ဒီ30လုံးကတော့မဆုံးရှုံးနိုင်တော့ဘူး9ချက်လောက်ပဲဆုံးရှုံးနိုင်ကြီးရှိတယ်ဆိုလို့ရှိရင်ဒါကြတော့ငကိုရထားတဲ့ရထားချက်တွေပါပြောပါလဲနေပါတယ်နော်အဲအလားမျိုးဘာလို့ခေါ်လဲဆိုတော့ decrease provision doubtful debt လို့ခေါ်တယ်ဟုတ်ပြီနော်နောက်တခြားတော့ရရရှိတဲ့ income တွေရှိမယ်ဆိုလို့ရှိရင်လည်းဘာလို့လဲပေါင်းတယ်ဒါကို accrue income လို့ခေါ်တယ်နော်အခုရင်ကဆိုတာကရာဇရာရှိနေတည်တယ်ဆိုတဲ့အင်ကန်တွေပတ်စံတော်မရသေးဘူးပေါ့နော်ပတ်စံတော်မရသေးဘူးရာဇရာရှိတာကတော့တေချာနေပြီဒါဆိုရင်မလိုပေါ့လေအခုအင်ကန်ကိုအဲ့တော့ကျွန်တော်တို့ကဘာဖြစ်လို့ဒီပတ်စံပဲမစင်းသားတာလဲဟုတ်တယ်နော်ဥမာဒေါဖိုဒက်ဆိုလို့ရှိရင်လည်းဒါပတ်စံမဟုတ်သေးဘူးဒီအခုအင်ကန်တွေဆိုလို့ရှိရင်လည်းဒါပတ်စံမဟုတ်သေးဘူးဟုတ်ပြီနော်။ဘာဖြစ်လို့အဲ့လားနေပတ်စံမဟုတ်တဲ့ကိစ္စရက်တွေကိုပါထဲတွင်စဉ်းစားလဲပေါ့နော်။ဒါကျွန်တော်တို့ကဒီ financial statement ကိုဆွဲတဲ့အခါမှာအ concept တစ်ခုလို့ပဲ။ accrual concept နော် accrual concept accrual concept ဆိုတာဘာလဲဆိုတာတတ်ဆိုင်ခြင်းနော်တတ်ဆိုင်ခြင်း။ဘာနဲ့ဆိုင်တာလဲဆိုတော့ကိုဆွဲတဲ့ဗဏ္ဍာရေးနှစ်နဲ့ဆိုင်တလားဒါကိုကြည့်ကိုယ်ဆွဲတဲ့ဗဏ္ဍာရေးနှစ်နဲ့ဆိုင်နေဆိုရင်ထဲမယ်မဆိုင်ဘူးဆိုရင်မထဲဘူးဒီလိုတဘောတရားเนาะအဲ့ဒါကြောင့်မို့ accrual income ဆိုတာကဒါကိုယ်ဆွဲတဲ့ဗဏ္ဍာရေးနှစ်နဲ့တဆိုင်နေပေါ့เนาะဆိုင်ရင်ထဲလိုက်နောက် advance income ကြတော့ကြိုပြီးတော့ရထားတာပတ်စံကြိုရထားတာပ
ပတ်စံကြိုရထားတယ်ဆိုတော့ကွာဥပမာကျွန်တော်ဒီလာမယ့်နေ့အတွက်ကိုကျွန်တော်တို့ကဒီငှားယန်းခတွေကြိုရထားတယ်လာမယ့်နေ့အတွက်ငှားယန်းခကြိုရတယ်ဆိုတဲ့ကိစ္စရက်ကဒါကလာမယ့်နေ့ရဲ့အင်္ဂါနေ့ဟုတ်တယ်မလားကိုဆွဲတဲ့ဗန္ဓာယီနေ့နဲ့မဆိုင်ဟုတ်တယ်နော်ကိုဆွဲတဲ့ဗန္ဓာယီနေ့နဲ့မဆိုင်အလားကြောင့်မလို့လာမယ့်နေ့အတွက်နဲ့နော်ကျွန်တော်တို့ဒီခံမှန်းထားတာဖြစ်တဲ့အတွက်နော်လာမယ့်နှစ်အတွက်ကြိုရထားတာဖြစ်တဲ့အတွက်အဲ့ဒီအိမ်ကန်းကလာမယ့်နှစ်နဲ့ပဲစိုင်းလိမ့်မယ်ဒီလိုယူဆနော်အလားရောက်လို့ကြိုတင်ရထားတဲ့အိမ်ကန်းนี่ဆိုကျွန်တော်တို့ဘာလုပ်လိုက်လဲဖယ်ထုတ်လိုက်တယ်ဟုတ်နော်ပြီးရင်ဘာအကြောင်းလာလဲဆိုတော့ဒါကြောင့် expand ဆိုတဲ့ဇီးစကားကိစ္စရည်နေလာတယ်အော်ဇေယျစကားဆိုတဲ့အတွက်ဘာတွေရှိမလဲဆိုတော့ဒါကျွန်တော်တို့ဒီ revenue expenditure တွေကိုပြောတာเนาะ revenue expenditure တွေမှာကျွန်တော်ဒီ wages and salary now rent charges now insurance now interest ဟုတ်ပြီเนาะ now electricity ဟုတ်ပြီเนาะအဲ့တော့ electricity ဆိုတော့ဒါကဘာလဲဒါ decimeter ကပေါ့เนาะအဲပြီးတော့ post station stationery now ကိုယ့်ရဲ့ရုံးမှာเนาะဝန်ထမ်းတွေခီးတွားတဲ့ကိစ္စရပ်တွေเนาะအားရှိမယ် now discount allow discount allow နဲ့ button နဲ့မတူဘူးเนาะ discount allow ကြတော့ကိုကကြီးပြပြနဲ့ကိုမလုပ်ပေးတာလေ short ပေးတာဟုတ်လား button ကြတော့ဒါကိုနဲ့ဒါကိုကကြီးပြပြ short ပေးလိုက်တာမျိုးတော့မဟုတ်ဘူးဟုတ်နော်အဲ့ဘတ်တက်မျိုးကြတော့ဘတ်တက်ကြတော့ကိုကကိုရစရာရှိတယ်ဆိုတဲ့ဒါအကျွေးတွေကိုပြောတာနော်ကိုရစရာရှိတဲ့အကျွေးတွေဒါဘာဖြစ်သွားတာလဲဒါဆုံးရှုံးသွားတာဒါဘတ်တက်ကြတော့ကိုရစရာရှိတဲ့အကျွေးတွေဆုံးရှုံးသွားတာဟုတ်ပြီနော်အဲ့တော့ discount allow ကြတော့ကိုကအေးမပေးနဲ့တော့ကွာဆိုပြီးတော့ကိုက short ပြီးလိုက်တာနော်ဒါမျိုးကြတော့ expense ပေါ့နောက်ပါရှိလဲဆိုတော့နော်ကျွန်တော်ဒီ repair and maintenance နော် repair maintenance ဆိုတာကိုယ့်ရဲ့ရှိဒါလုပ်ငန်းထဲမှာရှိတဲ့ non current assets တွေကိုပြင်ဆင်တယ်နော်ပြန်လည်ပြုပြင်ထိန်းသိမ်းတယ်ပေါ့ကွာအဲဒါတွေကိုပြောတာ now commission expense တွေရှိမယ်နော်စေမန်းတွေပေါ့နော်ကိုယ့်ရဲ့အယောင်ဝန်ထမ်းတွေကိုဒါကြတော့ commission ပြန်ပေးတာတွေရှိမယ် now carriage award carriage award ဆိုတာကဂုံဝဲဂုံရောင်carriage award award ဆိုတဲ့အပြင်ကိုထွက်သွားတာနော်အဲ့တော့ဂုံရောင်တဲကဒါဒီနေရာမှာပြီးဆိုင်ရမယ်နော် carriage award က expense တွေကိုထည့်တယ် carriage award ကဒီမှာနော် cost of sale တွေကိုထည့်တယ် award ကြတော့ဂုံဝဲတဲကနော် award ကြတော့ဂုံဝဲတဲက carriage award ကြတော့ဂုံရောင်တဲကဟုတ်ပြီနော်အဲဒါလေးကွယ် okay carriage award ပြီးတော့ဘာလာလဲ sundry expense ဆိုတော့ sundry ဆိုတာဒါစုစုပေါင်းပေါ့နော်စုစုပေါင်းဒါ expense ရှိမယ်နောက်ပြီးတော့ depreciation ဆိုတာကတန်ဖိုးယော့သွားတယ်နော်တန်ဖိုးယော့သွားတယ်ဆိုတဲ့တဘောတရားကကိုသုံးဆွဲနေတယ်ဆိုတဲ့ပစ္စည်းတွေရဲ့တန်ရာတန်ကြီးတွေပေါ့နော်အလားပါဖြစ်သွားတယ်ယော့နေသွားတာအလားကို depreciation လို့ခေါ်တယ်နောက် bad debt ဆိုတာကလုံးဝဆုံးရှုံးသွားတဲ့အကျွေးလုံးဝကိုဆုံးရှုံးသွားတဲ့အကျွေးအလားကို bad debt လို့ခေါ်တယ် now provision doubtful debt provision doubtful debt ကဆုံးရှုံးနိုင်ခြေရှိတယ်လို့ခံမှန်းတာအဲ့ဆုံးရှုံးနိုင်ခြေရှိတယ်လို့ခံမှန်းတယ်ဆိုတော့ကျွေးဆုံးနေပေါ့ကွာเนาะကျွေးဆုံးနိုင်ခြေရှိတယ်လို့ခံမှန်းလိုက်တဲ့ဥစ္စာတွေအဲအဲ့လာကဘာဖြစ်သွားလဲဆိုတော့ increase တဲ့ increase ဆိုတော့ဘာဖြစ်သွားလဲများလာပြီကျွေးဆုံးနိုင်ခြေเนาะကျွေးဆုံးနိုင်ခြေကဒါများလာတယ်အဲဒါဆိုလို့ရှိရင်ဒါကိုယ့်ရဲ့ဆုံးရှုံးနိုင်ခြေပြီးများလာပြီလို့ဒါပါပဲလေ expense ပေါ့ဟုတ်ပြီနော်ကဲအဲ့လာလေးတွေကတော့ expense ထဲမှာထည့်ပါမယ်တော့အဲ့လိုမျိုးရှင်းလိုက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဘာတွေရပြီလဲဆိုတော့နော်တော့ C revenue ထဲကနေပြီးတော့ဘာကိုနှုတ်လိုက်လဲ cost of sale ကိုနှုတ်လိုက်တယ် revenue ထဲကနေပြီးတော့ cost of sale နှုတ်လိုက်လို့ရှိရင်ဘာရလဲ GP ရမယ်နော်တော့အဲ့ GP မှာ other income ကိုဘာလုပ်လိုက်လဲပေါင်းလိုက်တယ် other income ကိုပေါင်းပြီးတော့ဘာကိုနှုတ်လဲ expense ကိုနှုတ်တယ် other income ကိုပေါင်း expense ကိုနှုတ်လိုက်မယ်ဆိုလို့ရှိရင် profit for the year ဆိုပြီးတော့နောက်ဆုံးပေါ့နော်အကယ်၍ expense တွေကကိုနှုတ်ရတဲ့ expense တွေကများတယ်ဆိုလို့ရှိရင်တော့ဒါကတော့ loss ထွက်ပါပေါ့နော်အဲ့ကကြရင်တော့ loss for the year ပေါ့ဟုတ်ပြီနော်အခုက
ကိုရထားတဲ့အင်ကန်တွေကဘာဖြစ်နေလဲဆိုတော့ကိုရထားတဲ့အင်ကန်တွေကများနေเนาะအင်ကန်တွေများနေတဲ့အတွက်ဒါဟာဘာဖြစ်မလဲဟိုက profit ပေါ့ဟုတ်ပြီเนาะအဲ့တော့ဒါလေးကတော့ရှုံးမြဲဆွဲတဲ့ပုံစံပါအဲနောက်တစ်ခုကဘာလဲဆိုတော့အောက်မှာဘာလာလဲဆိုတော့เนาะ statement of financial position financial position ဆိုတာကဘဏ္ဍာရေးအခြေအနေကိုပြောတာနော်ဘဏ္ဍာရေးအခြေအနေကိုပြောတာလုပ်ငန်းတစ်ခုရဲ့ဘဏ္ဍာရေးအခြေအနေဆိုရက်ထဲမှာဘာတွေပါဝင်လဲပေါ့နော်အဲ့လုပ်ငန်းကပိုင်ဆိုင်နေဆိုတဲ့ assets တွေဟုတ်ပြီနော်အဲ့လုပ်ငန်းကပိုင်ဆိုင်နေဆိုတဲ့ assets တွေရအခြေအနေဘယ်လိုရှိသလဲဟုတ်ပြီနော်တော့နော်အဲ့လုပ်ငန်းကပိုင်ဆိုင်နေဆိုတဲ့ assets တွေဟာအကြီးဝယ်ထားလို့ဖြစ်တဲ့နော် assets တွေလားဒါမှမဟုတ်လို့ရှိရင်ဒါကျွန်တော်တို့ရှိနော်ကိုကိုတိုင်ရင်းနှီးမြှုပ်နှံထားတဲ့နော်မာဒီရင်းနှီးငွေတွေလားဟုတ်ပြီနော်မာဒီရင်းနှီးငွေကြောင့်ဖြစ်လာတဲ့ assets တွေလည်းရှိတယ်လို့အကျွေးကြောင့်ဖြစ်လာတဲ့ assets တွေလည်းရှိတယ်ဟုတ်ပြီနော်အဲ့တော့ဒါလေးကိုသင်ပြတာကိုဘာလို့ခေါ်လဲဆိုတော့ဒါ statement of financial position နော်အဲ့တော့ဒီ statement of financial position ဆိုတာကတိတ်ထွေတူရင်မဟုတ်ဘူးကျွန်တော်တို့အရှိမဟိုးဆက်ဆက်ချင်းတော့သင်ခဲ့တယ်ဆိုတော့ accounting equation နဲ့သဘောတရားတူတူပဲနော်အကောင်းနေ equation နဲ့တဘောတရားအတူတူပဲအဲ့တော့အကောင်းနေ equation မှာဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ခဲ့လဲဆိုတော့ assets equal to capital plus liability ဟုတ်တယ်နော်အဲ့တော့လုပ်ငန်းမှာရှိတဲ့ assets တွေဟာနော် capital plus liability နဲ့ဘာဖြစ်နေရမလဲညီနေရမယ်အဲဒီလိုဟုတ်တယ်နော်အဲ့တော့အဲ့ assets ကိုမှခွဲကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့က assets ဘယ်နှမျိုးရှိလဲဆိုတော့ asset 2မျိုးရှိတာဟုတ်တော့တွေ့ရတယ်အဲ့ဒါဘာလဲဆိုတော့ non current assets နဲ့ current assets ပြီနော် non current asset ဆိုတာက over 1 year တတန်းရှိမယ်။နောက်လုပ်ငန်းမှာသုံးစွဲတဲ့เนาะပစ္စည်းတွေဖြစ်ဖို့ညာတယ်။ဟုတ်ပြီနော်။နောက်ကိုယ့်ရဲ့အရင်းအမီးတွေလည်းဖြစ်နိုင်တယ်ပေါ့လေ။အဲ့တော့ land တွေ building တွေပါမယ် premises တွေပါမယ် fixture and fitting တွေပါမယ် motor vehicle တွေပါမယ်ပေါ့။နောက် current asset current asset ဆဲမှာကျွန်တော်ဒီဘာတွေပါမလဲဆိုတော့ inventory ပါမယ်။နောက် receiver cash နောက် prepaid တူတင်ပေးထားတဲ့စည်ရင်နော်ကြိုတင်ပေးထားတဲ့စည်ရေးဆိုလို့ရှိရင်ဒါကျွန်တော်တို့ကအဲ့စည်ရေးကအဲ့စည်ရေးအတွက်ကိုကျွန်တော်တို့က benefit မရသေးဘူးဟုတ်ပြီနော်အဲ့ဒါကြောင့် benefit တွေပြန်လဲရပိုင်ခွင့်ဆိုတဲ့သဘောတရားနဲ့နော်ဒါဘယ်တဲ့ကိုထည့်လိုက်လဲဆိုတော့ access တဲ့ကိုထည့်လိုက်တယ်နော်ဥပမာပြောဆိုရင်ကိုကဒါဟိုစက်ရုံငားရေပေါ့ကွာစက်ရုံဘလောက်တိငားလဲဆိုတော့250ငားတယ်စက်ရုံကို250ငားလိုက်တယ်အဲ့တော့250ငားတယ်ဆိုတာကဒါကနော်ငားရင်စည်ရေးငွေစည်းရေးကိုကျွန်တော်တို့ကဒီ expense ဆိုတဲ့အထဲမှာတွားထည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ expense ကဘယ်နှစ်စာဖြစ်နေမယ်ဆိုတော့နှစ်50စာဖြစ်နေမယ်တဘောပါတော့เนาะနှစ်50စာဖြစ်နေမယ်အေးဒါပေမဲ့ဒီမှာ revenue ဆိုတဲ့ income တွေကတော့ဒါ for the year အတွက်ကိုရောင်းလို့ရတယ်ဆိုတဲ့ revenue ပဲဖြစ်တာဖြစ်တဲ့အတွက်ဒီကောင်ကတော့ 1 year စာကွာ 1 year စာ income နဲ့နှစ်50စာ expense နဲ့တွားပြီးတော့ကျွန်တော်နှိုင်းရှင်လို့မရနိုင်ဘူးလေဟုတ်တယ်မလားအဲအဲ့လားအကြောင်းလို့ကျွန်တော်တို့ကဘာလို့ ਆ လဲဆိုတော့เนาะဒီမှာ prepaid တွေဆိုလို့ရှိရင်ဒါကျွန်တော်တို့ကနှစ်50စာမှာမှဘယ်နှစာပို့ွားလဲဆိုတော့မှာ49နှစ်စာပို့ွားတယ်เนาะအဲ့တော့အဲ့ပို့ွားတယ်ဆိုတော့49နှစ်စာဟာဒါဘာဖြစ်သွားလဲဆိုတော့အဲ့တော့ပို့ွားတယ်ဆိုတော့ဒီ49နှစ်စာဟာဒါကျွန်တော်တို့ဘာလို့ခေါ်လဲဆိုတော့ prepaid expense လို့ခေါ်တယ်။တဘောပါရနော်။ Okay ။ဘာကြောင့်လဲ?ကျွန်တော်ဒီခုနကအရှုံးမြတ်ပြေကိုတွက်တဲ့အခါမှာ revenue income ဘက်က1 year ကျွန်တော် expense ဘက်ကလည်း1 year ပဲဖြစ်ရမယ်။ဟုတ်တယ်နော်။ဒါမှဒါလင်ဒါကျွန်တော် match လုပ်လို့ရမှာပေါ့နော်။ဒါ matching concept Okay အဲ့တော့ current assets နဲ့ non current assets တွေပေါင်းလိုက်တဲ့အခါမှာဘာရလဲဆိုတော့ total assets ရတယ်။နောက်အောက်မှာ equity query ဆိုတော့ဒါပိုင်ရှင်နဲ့ပတ်သက်တဲ့အစိပိုင်းကိုပြောတာပါအဲ့တော့ဘာတွေရှိလဲဆိုတော့ owner ရဲ့ contribution เนาะပိုင်ရှင်ရဲ့ထည့်ဝင်ငွေပိုင်ရှင်ဘာတွေထည့်ထားလဲပစ္စည်းထည့်မလားပတ်စံထည့်မလားပစ္စည်းထည့်ရင်အပစ္စည်းက capital ပဲဟုတ်เนาะဒါပတ်စံထည့်မယ်ဆိုလို့ရှိရင်အဲ့ဒီပတ်စံကလည်း capital ပဲတွားမှာပဲเนาะ debit cash credit capital ပစ္စည်းထည့်တယ်ဆိုလို့ရှိရင် debit assets credit က capital เนาะပြီးလို့ရှိရင်ခုနကအပေါ်ကအရှုံးမြတ်ဈေးတန်းကနေရထားတဲ့ profit for the year ကိုထည့်လိုက်မယ်ထည့်လိုက်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ drawing ပေါ့နော် drawing ဆိုတာကပိုင်ရှင်ထုတ်ယူသုံးစွဲငွေပိုင်ရှင်ထုတ်ယူသုံးစွဲငွေဒါတော့ individual မှာမို့လို့ drawing ဆိုတာရှိတာနော်ကျွန်တော်တို့ company စည်းရင်းဆိုလို့ရှိရင် drawing account ဆိုတာမရှိဘူး company စည်းရင်းမှာကြတော့ဘာဖြစ်သွားမလဲဆိုတော့ dividend ပေါ့
เนาะအမြတ်ဝေစုခွဲဝေပေးတယ်ဆိုတော့တပိတံပေါ့အဲအဲ့လိုယူတာဟုတ်เนาะတော့ဒါလွယ်လွယ်လေးပဲနောက် captain owner contribution ဆိုတာအဲ့လားပါလဲ captain ကိုပြောတာเนาะဒါကျွန်တော်တို့ opening captain ကိုပြောတာ opening captain မှာ profit ပေါ်တဲ့ year ကိုပေါင်း individual ဆိုရှင်ရင် drawing ရှိမယ် drawing ကိုနှုတ်လိုက်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဘာရမလဲဆိုတော့ closing captain ရမယ်ဒီကောင်က closing captain ပဲဒါเนาะ closing captain ဘယ်လိုတွက်လဲ opening captain ရဲ့ profit for the year ရဲ့ပေါင်းပြီးတော့ drawing ကိုနှုတ်โอเคဒါဆိုရင် captain ရမယ်နောက်အဲ့ captain ကိုဘာလို့လဲခေါ်လဲဆိုတော့ equity လို့လဲခေါ်တာเนาะတဘောတရားတူတူပါပဲနောက်အောက်မှာ non current liabilityနိုင်ငံ current liability ဆိုတဲ့အတွက်တစ်နှစ်ထပ်ပို့ပြီးတော့တတန်းရှိတယ်เนาะတစ်နှစ်ထပ်ပို့ပြီးတော့တတန်းရှိတယ်ဒါအကျွေးတွေပေါ့เนาะကိုကလူများစီကနေပတ်စံယူထားတယ်အဲ့ပတ်စံကဒါကျွန်တော်တို့ဒီလာမယ့်နှစ်မှလည်းဆက်စရာမလိုဘူးเนาะဒါဒီထပ်ပို့ပြီးတော့ဒါတစ်နှစ်ထပ်ပို့ပြီးတော့တတန်းရှိတယ်ဟုတ်ပြီเนาะဒါမျိုးဆိုလို့ရှိရင်ဘယ်တဲ့ကိုထည့်မလဲဒါနိုင်ငံ current liability ကိုထည့်မယ်အပြင်ဘာသာလဲဆိုတော့ current liabilitycurrent liability ထဲမှာဘာတွေရှိလဲဆိုတော့ trade payable ပဲ trade payable ပဲဆိုတာကကိုရီးယားသူစီကနေပြီးတော့မလုပ်တာလဲဆိုတော့အကျွေးဝယ်ထားတယ်เนาะအကျွေးဝယ်ထားတာဖြစ်တဲ့အတွက်သူ့အကျွေးတွေပြန်လဲပေးဆက်ရန်ရှိတယ်ဟုတ်လားเนาะအဲအဲ့စည်းရင်းတွေအကုန်လုံးပေါင်းပြီးတော့ဒီထဲကိုထည့်ထားတာနောက်တစ်ခုက bank overdraft bank overdraft ဆိုတာကဘဏ်စီကနေပြီးတော့เนาะခဏတာเนาะငွေလှည့်ထားတာပေါ့ကွာဘဏ်စီကနေခဏတာငွေလှည့်ထားတယ်ဆိုရင်เนาะငွေတူတင်ယူထားတာပေါ့เนาะငွေထုတ်ထားတယ်ငွေယူမကွာဘန်ထဲမှာထည့်ထားတာကဒါ10ရင်းနဲ့ထည့်ထားတယ်เนาะဒါပေမဲ့ဘန်ထဲကနေပြီးတော့12သိန်းထုတ်တုံးလာတယ်အဲဒါမျိုးစိန်လေးထည့်ထားပြီးတော့12သိန်းထုတ်တုံးလာတယ်ဆိုတော့2သိန်းတော့ပို့ပြီးတာဟုတ်လားအဲ2သိန်းကဘာလို့ခေါ်လဲဆိုတော့ဟုတ်လား overdraft ပဲဟုတ်ပြီเนาะပြီးရင်နောက်တစ်ခုကဘာလဲဆိုတော့ accrued expense ခုနကတော့ current assets ထဲမှာပါလာကြတော့ prepaid expense ဒီ current liability ထဲမှာပါလာကြတော့ accrued expense prepaid ကြတော့ကြိုတင်ပေးထားတဲ့စရိတ်เนาะအခုကြတော့ဘေးရန်ရှိစရိတ်နော်ဘေးရန်ရှိစရိတ်ကိုပြောတာဆိုတော့ဒီဘောတရားကကိုဆွဲတဲ့ဗန္နာကြီးနှင်းနဲ့ဆိုင်တော့ဆိုင်တယ်ဒါပေမဲ့အဲ့ဒီပတ်စံကမပေးရဘူးဆိုင်တယ်မပေးရဘူးတော့ဘောကနော်ဆိုင်တယ်မပေးရဘူးဆိုင်တယ်ဆိုလို့ကတော့အဲ့ဒီစရိတ်ကဒါကျွန်တော်တို့ဒီ profit and loss ရဲ့ဒီ expense ကိုဝင်သွားမှာပဲတဘောပါနော်ဆိုင်တယ်ဆိုလို့ကတော့ဝင်သွားမှာပဲဝင်သွားပြီးတော့မှအဲ့စရိတ်ကကျွန်တော်တို့ကမပေးရတည်ဘူးဆိုလို့ရှိရင်ဘယ်တဲ့ကိုပြန်ထည့်လဲဆိုတော့ဒီ current liability တဲ့ကိုပြန်ထည့်တယ်။ဟုတ်ပြီနော်။အဲ့တော့ debenture ကတော့ဒါကျွန်တော်တို့က debit debenture ကတော့ debit ဆိုလို့ရှိရင်ဘယ်ကိုသွားလဲဆိုတော့မှာ expense ပေါ့။ debit က expense ပေါ့နော်။အဲ့တော့ credit ကတော့တော့ဒီ current liability ထဲမှာလာထည့်တာပါပေါ့နော်။ accrued expense ဆိုပြီးတော့။ Okay ဒါဆို current liability ပေါင်းလိုက်ရင် total liability ရမယ်နော်။အဲ့ဒါဆိုရင်အောက်ဘက်အချံเนาะဒီကအပေါ်ဘက်အချံเนาะ total assets assets equal to capital plus liability เนาะ non current liability နဲ့ current liability ပေါင်းခြင်းရတာပါပဲလေ liability ပဲဒါပြီเนาะဒါဆိုရင် statement of financial position လေးရပြီเนาะ okay အဲ့လားလေးကိုကျွန်တော်ယူပြီးတော့ပုံစံလေးတွက်ကြည့်အောင်เนาะ